Google Chrome ကကျွန်တော် default browser အနေနဲ့ဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်။ဥပမာဆိုတော့ကျွန်တော်အခုဒီ file လေးဆို Microsoft Edge IE လို့လည်းခေါ်တည်ရပြတနည်းအားဖြင့် Internet Explorer ဒါကိုကျွန်တော် run ကြည့်လိုက်အဲဆိုရင်ကျွန်တော် Internet Explorer default browser အနေနဲ့ကျွန်တော် run နေတယ်။ဒီကောင်ကိုကျွန်တော်မသုံးချင် Google Chrome ကိုသုံးချင်တယ်ဆိုရင်တကယ်လို့ Google Chrome install လုပ်ပြီးသားသူတွေကကျွန်တော်ဒီ file မှာ right click နှိပ်လိုက်ပြီးအောက်ဆုံးမှာ property ကိုသွားအဲ့မှာကျွန်တော် open with ဆိုတဲ့နေရာမှာ Microsoft Edge ရှိတယ်အဲ့ဟာကိုကျွန်တော်ချိန်လိုက် change ဆိုပြီးတော့ကိုယ်သုံးချင်တဲ့ browser ကိုကျွန်တော် save လုပ်လိုက်ဒီမှာတော့ကျွန်တော် Google Chrome ကိုသုံးပြီးမှဖြစ်လို့ Google Chrome ကိုနှိပ်ပြီးတော့ okay နှိပ်လိုက်ပြီးရင်ကျွန်တော် apply okay နှိပ်လိုက်အဲ့ဆိုကျွန်တော် file တွေအကုန်လုံးက Google Chrome ပုံစံပြောင်းသွားလိမ့်မယ်ဒီကောင်ကိုကျွန်တော်ဖွင့်ကြည့်လိုက်အဲ့ဆိုကျွန်တော်ဒီမှာ Google Chrome မှာပွင့်သွားလိမ့်မယ်ဟုတ်ပြီတကယ်လို့ Google Chrome မသွင်းရသေးတဲ့သူကကျွန်တော်ဒီကနေပြီးရှာသုံးလို့ရတယ်ဒီမှာ Microsoft Edge ကပွင့်လာပြီဆိုကျွန်တော်ဒီမှာ google.com လို့တစ်ချက်သွားလိုက်သွားပြီးတော့ကျွန်တော်ဒီမှာ Google Chrome download ဆိုပြီးရှာလိုက်အဲ့ဆိုကျွန်တော်ထိတ်ဆုံးကကြာလာလိမ့်မယ် Google Chrome download the fastest secure browser ဆိုပြီးတော့အဲ့ link တော့ကျွန်တော် click နှိပ်လိုက်ပြီးရင်ကျွန်တော်ဒီမှာ download Chrome ဆိုတာ click နှိပ်လိုက်အဲ့ဆိုရင်ကျွန်တော် exe file တွေကို download ဆွဲပါလိမ့်မယ်ဒီမှာ show all နှိပ်လိုက်ဒီ exe file တွေကိုကျွန်တော် show in folder နှိပ်ပြီးတော့ကျွန်တော် tab click နှိပ်ပြီးတော့ install လုပ်ပါလိုက် next install ဆိုပြီး install လုပ်လိုက်အဲ့ဆိုရင်ကျွန်တော်ဆက်မှာ Google Chrome ဆိုပြီး install လုပ်ပြီးပါလိမ့်မယ် Google Chrome ဆိုရင် install လုပ်ပြီးပါလိမ့်မယ်ဒါကို install လုပ်ပြီးပါဆိုရင်ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော်ဖွင့်ချင်တဲ့ file ကိုကျွန်တော် right click နှိပ် property ကိုနှိပ်ပြီးတော့ကျွန်တော် open with နေရာမှာကိုchange ချင်တဲ့ browser ပေါ့ဒီမှာဆို Google Chrome ကိုနှိပ်ပြီးတော့ okay နှိပ်လိုက်ပြီးရင် apply okay ဆိုပြီးနှိပ်လိုက်အဲ့ဆိုရင်ကျွန်တော် Google Chrome ချိန်သွားလိမ့်မယ်